မင်္ဂလာပါနော်နှွေးမိသားစုပေါင်းတို့ရေနှွေး family channel လေးကနေကြိုဆိုလိုက်ပါတယ်နော်ဒီကနေ့မှာတော့စာရေးဆရာကြီးမြတ်တန်းတင်ရေးသားထားတဲ့ကံကောင်းဆိုတဲ့ဝတ္ထုကလေးရဲ့အခန်း73ကိုဖတ်ပြပေးပါမယ်နော်ကံကောင်းအခန်း73အပိုင်း1ကံကောင်းသည်အိယာမနိုးလာ၏နေကြီးများသည်ထယံပေါက်မှလျှော့ကြလာကြပြီယာအချီမြင်တည်တည်ကလေးများတွေ့တန်းထားသလိုဖြစ်နေသည်ကျမ်းမြင်တွင်နေကြီးပြောက်များသည်ရွှေပြောက်ရွှေဆက်တွေကျဲပတ်ထားသလိုထင်နေ၏နေကြီးတန်းထဲတွင်လွင့်နေသောမြူမုံများမှလည်းရွှေမုံနှင်းစီပန်းဝတ်မုံကလေးများလိုပြန်ဝဲနေကြသည်ငကြူသည်ဘေးတွင်သူ့ကိုကြောပေးကတဖက်သို့ဆောင်းခွေ၍အိတ်နေပေရာဖြည့်ဖြိုးသောကြောပြင်အလဲတွင်နှိမ်စင်းသွားကနွဲ့နွဲ့တိမ်တိမ်ကလေးဖြစ်နေသောခါနှင့်အောက်ဖက်တွင်ကားဆွင့်၍ထွက်သွားသောလုံးကျစ်ဤဆက်သည့်တင်မာကိုကောက်ကြောင်းဆွဲသလိုမြင်နေရသည်ညက်ခုံများမှစေ့သည့်ဆိုယုံများစေ့ထားကြပြီးညက်ခုံများမှတွန့်နေကြ၏နေပြောက်တပြောက်မှာသူ့ပါပြင်ပေါ်သို့ထိုးချနေ၏ရှေလျားနှမောင်သောသပင်များသည်ထွေးဤဝင်းဝါသောပခုံးမော်တွင်ပြေလျောကြနေသောတွေ့တန်းသောလက်မောင်းမမှုဝင်းဝင်းမှာမွေးညင်နုနုကလေးများလဲလဲစိမ့်နေ၏နီရဲပါလွာသောနှာဝတစုံမှာအသက်ရှူလိုက်တိုင်းတတုံတုံဖြစ်နေကြသည်ငကြူသည်နနက်ခင်းနေကြီးထဲတွင်ဝင်းပနေသည်ဟုထင်ရပေသည်ကံကောင်းသည်ငကြူဘက်သို့လှည့်လိုက်ကဝါဝင်းသောကြောပြင်နှင့်ထွေးဤသောပခုံးသားပေါ်တွင်ဝဲကျနေသောသပင်တွင်းများကိုပုတ်တက်ပေးနေသည်ခဏကြာတော့မှငကြူကအင်းငနဲတစ်ချက်လွန်ကသူ့ဘက်သို့လှည့်လာပြီးမျက်လုံးများကိုမဖွင့်ခြင်းဖွင့်ခြင်းပြုံးနေသည်နောက်မြက်ခွန်မော်တို့နေပြောက်တက်တဲ့ကြနေသဖြင့်ခေါင်းကိုဘေးသို့တိမ်ကညလုံးများကိုပိတ်ကာမှိန်နေသည်ကံကောင်းသည်တောက်ရည်အိုးထဲမှရေတစ်ခွက်ကိုခတ်၍မျက်နှာတက်ပြီးလုံကြီးဖြင့်တုတ်ကပုံပုံကလေးအိတ်နေသောငကြူကိုသာငေးကြည့်နေမိသည်ငကြူ၏ရင်အုံမှာအသက်ရှူလိုက်တိုင်းနှိမ့်တုံမြင့်တုံဖြစ်နေ၏ခုလောက်ဘယ်တော့မှချစ်စရာမကောင်းဟုထင်မိသည်ခုတော့ငကြူနှစ်သူသည်တကယ်နီးကြပြီဟုယုံကြည်လာသလိုထင်ရသည်ကံကောင်းသည်ငကြူကိုကြည့်ရင်သူ့ရှေ့ရေးကိုတွေးနေမိသည်ဦးကြီးကိုသာခွေးတို့အိမ်မှထွက်လာသည့်6လအတွင်းသူ့လက်ထဲတွင်ငွေ200ကျော်လောက်ပိုက်မိပြီဖြစ်၏ကံကောင်းသည်ကုလီထမ်း၍ရသည်မြကလေးကိုမစားရမတော့ရဖဲ့၍စုထားခဲ့သည်ဒီငွေကလေးကိုတရေပက်ဆန်အိတ်ကလေးဖြင့်ထည့်ကာလက်ကင်ဘွားအဟောင်းတစ်ထည်ဖြင့်ထုတ်ပြီးခါးကြားတွင်ကြစ်ကြစ်ပါအောင်ညှတ်ထားခဲ့သည်ဒီငွေအပြင်ကိုချစ်ဖွယ်တို့စီကသူ့ပက်ဆန်ကလေးကိုလည်းပြန်၍တောင်းရအောင်မည်တကြွေးမှာနှစ်ပြိစေတာကြာခဲ့ပြီဖြစ်၍ကိုချစ်ဖွယ်တို့ကမေကောင်းမေမီဖြစ်တော်လဲကံကောင်းကမမေ့ပေဦးကြီးကိုသာခွေးဆိုင်မှာတော့ကဆိုလျင်လေပေးသောအဝတ်ကိုဝေ၍ကျွေးသောထမင်းသာစား၏ပက်ဆန်တောင်းရမှန်းလည်းမသိတောင်းလည်းမတောင်းခြင်းလိုလည်းမလိုဟုထင်ခဲ့သည်ကိုချစ်ဖွယ်တို့စီကကျွေးကိုကစိတ်ကူးထဲမှာပင်မထည့်မိခဲ့ပေလူယူလိုက်သည်ကိုသာစိတ်ထဲတွင်ခဲမကြီးဖြစ်ခဲ့ရသည်ငကြူနှစ်တွေ့ပြီးနောက်မှာကံကောင်းသည်ငွေကိုခင်တွယ်လာတတ်ခြင်းဖြစ်ပေသည်ငကြူကိုသူယူမီသူ့ထံရှိသောငွေနှင့်ကိုချစ်ဖွယ်တို့စီကပြန်တောင်းရသောပတ်စံကလေးနှင့်စိုက်ကားတစ်စီးဝယ်မီတုံမဟုတ်လျင်နေစားဖြင့်စိုက်ကားနှင်းကဘူတာယုံဘက်တွင်ငကြူဖို့ကိုရဆိုင်ကလေးတစ်ဆိုင်တည်မီဟုစိတ်ကူးထားသည်ငကြူသည်ဒီအခါတွင်သူ့ကိုချက်ပြုတ်ကျွေးမွေးသောအင်ရှင်မသူ၏အဝတ်ဟောင်းများကိုဖာထေးပေးသောအင်ရှင်မသားသမီးများကိုထိန်ချောင်းသောမိခင်တအူးဖြစ်လာမည်ဒီလိုဆိုလျင်
Turu niyao yi bawa di. Belao chanye jinnu siya kaong li mele. Gan kaong di. Tu duen ni tu jinnu ga. Tanpiu lape yi kaya go yu yue. Lape yi zangdo twa la ghe di. Ngaju no do akare. Asende pinne se chen di. Ngaju eya ma ta le ye. Aten pinne do lape yi bwe go ji yue. Wan ta se chen di. กันก้องและพี่เอกยานเนี่ยนำยาทอไปตรงนั่งชะกูอยู่กาที่อีด้วยเพียงขัดตรงตรงเปลี่ยนลายเงี้ยดีงั้นจูการองอ่ะเส้นเนี่ยเราดามยี่อันอ้อตัวมาเบ้ตู้เปลี่ยนลายตัวอ่ะค่ะงั้นจูโน่เนี่ยจะเพียงเสกอีเปลี่ยจีเปลี่ยตัวมีเลยงั้นจูดีเปลี่ยนแรงอ่ะแล้วนับพะกูกางเอาด้วยคู่ราวีตั้งวันเนี่ยข้าก็ท้าแต่เพียง เงจูอีช่วยพี่ๆดีโมมาวเนี่ยถ้าเราเลยอากูร้องแล้วพี่เอ๋ไว้เปลี่ยนลายบีแกงกางอ่ะเงจูก็เล่นจอยลายดีเงจูดีกูก็ใส่ยี่อาจจะเอาเฉยมีอากูเนี่ยเท่ากันอีกเงี้ยลอยยี่นี่จะโดนยี่เปล่าเสียนายโทรเนี่ยบีขมิ้นแกงกางอ่ะแล้วพี่เอ๋แกยานเนี่ยนั่นยานนั่นเชื่อกู ที่สุดแต่ดาวตัวเดินหากันงั้นจู่อันนั้นเรียนไทยอีอากูเปลี่ยนเหรอเปลี่ยนมาเต้เปลี่ยนไปแกงกางอ่ะอายาปายาเปลี่ยนชาลัยกาเปลี่ยนยี่จีเนี่ยอีงั้นจู่เล่เต้เปลี่ยนไปงั้นจู่ก้าตัวเราไม่มาเรียนเปลี่ยนแต่ตัวไม่เป็นเพื่อนแต่งกันเลยเปลี่ยนไปเลยอีตัวเราเนี่ยมา กูกูกู，我住阿哥山地那扎瑞哥六六东那家伊。刚刚的，谁拿到多拉个？我住伊刚过马月，新过来都算有来比，一边来难受呢伊。我住家里，看到那也当个来偏偏。阿哥罗么？带过带的，胡说伊。刚刚个是那边的。阿哥。 我住过，那太亲切的啦。没别么来的一张我，那他们没得了。阿哥，我住过，没你家来来太亲呢，苦来来太亲呢，难来来太亲，我麻烦，那么没呢，把路大哥看那看那没你呀啦嘞。我住过在那几夜，吃那几夜路，表来路旁没得了不？都罗山那么便宜嘛咯，阿么哩，老干嘛？我住下都罗阿爹，都罗那老。 ตัวเจ้ากันเนี่ยเจ้าไรจ้าร่าไปรีไปละตัวโลซานาเลยเจียวสาวๆก็ชิดเดสุราเรียเพียกงจามันไม่ตีรบุที่แค่โซชิดเดสุราฮะโลซานาไม่เพียงเพียวเร่สกามิวเบลูจีเทนี่เร่อากูเล็กคู่โลซานาเจียวชิดเดสุราเรียเพียกงเวลาลูบ้างั้นจูกะท่าทางงะเห็นชาบีข้ากูสั่งย์ จ้าวเรนพยายามจะนิดเดียวจะเป็นยังกูท้องเนี่ยงั้นจู่อีอามูยามาเอติเอสันนายนายงั้นเราเงาเราเงาจู่ดีตู้กูงั้นไม่อยากพูดแผ่นนั้นโชคเฮียยักคู่เราเงาจู่อีสั่งบงมาตามแม่เอเดตอุกูสั่งบงมิวดาเพื่อไปดีสูบว่าแค่ตัวเดียวดีเงินแต่ตัวบีเทมา โอเคมาใช่การก้องสู่เรื่องวัตถุกิเลสอาการแสดงออกไปในกูพยายามไปแก้ไปพิบาริใช่ช่วยไม่ช่วยเราเองหนูแฟมิลี่ชาแนลเลโก้ไลค์กันสักครั้งแล้วเข้าไปจับบุเล่ไม่จับวันเนาะ